ထိုင်ရအောင်မြန်မာမေဆုသားသမီးများအမှန်တရားပတ်တော်သားများစီရီယန်ဝင်ပါဝင်ပါဝင်ပါစီရီယန်လှုပ်ပေးပါလှုပ်ပေးပါเนาะပြောတော့လည်းခင်ဗျားတို့ကျမတို့အရှိဆုံးอ่ะပဲเนาะပြီးတော့တကယ်စီရီယန်ဝင်ပြီးတော့ဒုက္ခရောက်နေတဲ့စီရီယန်တွေကိုပြန်ကြည့်မယ်ငါတို့ကြည့်မှာပါငါတို့တွေရှိပါတယ်ပြည်သူတွေဘက်ကနေရက်တိပေးပါပြောခဲ့တော့လည်းကျမတို့ပဲခင်ဗျားတို့ပဲအခုထိုင်းနိုင်ငံမှာတက်လာတဲ့စီရီယန်ဆရာမမနေ့တုန်းကကျမတို့စေယုံသွားပေးရတယ်။ဘာကိစ္စလဲဆိုတော့စေယုံတက်နေရတယ်။စေဘဝကမရှိဘူး။စေယုံမမတည်သွားပြီ။စေယုံကပတ်စံစေဘတဝက်အောင်မသွင်းနိုင်လို့ဆိုပြီးတော့အလောင်းလဲထုတ်လို့မရဘူးဖြစ်တယ်။နောက်တစ်ခုကကျတော့အလောင်းထုတ်ဖို့အတွက်စေယုံကခွင့်ပေးရင်တောင်မှအလောင်းထုတ်ရင်မိသက်ချို့ဖို့အတွက်ထောက်ခံစာလိုတယ်။နံပါတ်2အချက်ကဘာလဲဆိုတော့စီရီယန်သမားဖြစ်တဲ့အတွက်တောင်ကြောင့်မလို့ပါစပို့တွေပါလေလောက်ရခတ်တယ်လောက်လို့လည်းမရဘူးเนาะ CIA ရုံးမှဆိုရင် CDN သမားမှတ်ပုတ်တယ်မှာတောင်ဟိုဝင်တန်းလို့ပါတာ ਨੇ ကိုစာအုပ်တွေမလုတ်ပေးပဲ ਨੇ နေတာเนาะအဲ့ဒီတွေ့တာအကြောင်းမလို့ဒီမှာကအလောင်းထုတ်ဖို့ဆိုရင်လည်းခတ်ခဲတယ်အခုနိုင်ရေးစိတ်လည်းမရှိဘူးကွာအရန်ခတ်ခဲတယ်နိုင်ရေးစိတ်ကလည်းသူ့ယောက်ျားမနေတော့အသူတထေးတွေထဲလိုက်ချီဟိုလူထဲကနေလိုက်ယူမှတသောင်းပေါ့အလွန်ဆုံးရဆေးရုံကလည်းနောက်တောင်းကြောကဲကျမတို့တော်ပြီတော့9000နဲ့တော်ရှင်းထားပေးပြီးစေယုံစေရပြီးသွားပြီးအခုဥစ္စာတချို့ဘိုးတော်ကအခုပြောနေတဲ့ဥစ္စာကစီရီယန်သမားတွေဘလောက်ခက်ခဲတယ်ဘလို့တွေဒုက္ခရောက်လဲဆိုတာပြားချင်းုံတစ်ခုလေးပဲเนาะနိုင်ငံရေးမှာပေးဆက်သူတွေအများကြီးเนาะဒါတွေကိုသိစေခြင်းနဲ့အခုအရန်အခက်ခဲဖြစ်တယ်